လူငယ်ဘဝဘာနဲ့တူလဲနောင်ကာလပြန်ငေးကြည့်တလက်လက်တောက်ပနေတဲ့အတိတ်တစ်ခုကအဲ့ဒီဘဝမှာစီးဆင်းနေတယ်ဘာမှမဟုတ်သလိုထင်ရပါလိမ့်မယ်တစ်ချိန်မှာပြန်ပြီးတော့ငေးမကြည့်မချင်းပေါ့အလားပါဆုံးမဖြစ်ခဲ့ရင်ဒါငါတို့ရဲ့အတိတ်ဘဝပါပဲနင်းစီတပွင့်ဟာနင်းစီတပွင့်ဖြစ်လာဖို့နင်းစီတပွင့်ရဲ့အတိတ်ကိုဖြတ်တန်းရတယ်နင်းစီဟာနင်းစီဖြစ်နေခြင်းဟာနင်းစီပါပဲမှန်လာတတ်တယ်မလားဒီလိုနဲ့မမားသေးတဲ့လူငယ်ဟာအမားတွေအများကြီးကြုံလာရအောင်မယ်မှားသွားလဲလှတယ်တဲ့မလှတဲ့အမားတွေတော့ငါတို့အများကြီးလုပ်ခဲ့ကြတာပဲအကြီးတန်းပါတယ်လှသွားအောင်လို့ခွင့်လုပ်ခဲ့ကြတယ်အဲ့ဒါချစ်ချင်းတရားပါပဲငါတို့ခွင့်လွတ်တတ်အောင်တော့အရင်သင်ယူရတာပေါ့တဲအိမ်တွေကိုငါတို့စောက်ကြတယ်ကဘာကြီးဘလို့မြင်လဲကြည့်ဥဆိုင်တဲအိမ်တွေပြိုသွားတဲ့လူငယ်ဟာကဘာကြီးကမင်းကိုဘလို့မှမမြင်ဘူးလို့သိလိုက်ရတယ်ကိုချစ်ချင်းလို့ထင်တဲ့ချစ်ချင်းနဲ့ချစ်ကြည့်တယ်အသက်ကိုဖက်နဲ့ထုတ်ထားရသလိုဘဝမျိုးတွေမှာပုံမြင်ဆန်သောအချစ်မျိုးလေးတွေ့ရှိလဲအောင်မယ်ဝေးကွာလဲအောင်မယ်လူသားသည်ထိုကောင်းကင်အောင်၌ပင်ရဲ့ရင်အချစ်ကိုဖြတ်တန်းသွားတာလွမ်းเสียပင်ကောင်းပါသည်ဆိုကြသလိုအချစ်ကိုဖြတ်တန်းသွားရင်လွမ်းเสียကောင်းတဲ့ရာသီတွေလည်းလာတယ်တက္ကရာတွေပြုံးမဲတစ်ပင်တွေအိုးမဲအချစ်တို့တွန်းရှည်ဖို့ငါတို့အတိတ်မှာသွေးစိမ်းရှင်ထွက်နေမဲ့တမဏိဓာတ်တစ်ချောင်းတော့အမှတ်ရနေမဲ့နေ့ရက်တို့လည်းလိုတယ်ရှုံရင်မလဲတဲ့ချစ်ဟာငါတို့ကိုယ်ပိုင်ချစ်ကိုငါတို့တွေးရှိလာအောင်သင်ကြားပေးခဲ့တယ်ဘုံစံနဲ့တတိပုဂ္ဂလစံနဲ့သူ့မှာ theory တွေမရှိခဲ့ဘူးမထူးဆန်းစွာနဲ့အံ့ဩဖို့ကောင်းနေတဲ့အဖြစ်အပျက်တွေဟာငါတို့ရဲ့တမန်ဘဝတွေပေါ့မထူးဆန်းစွာနဲ့အံ့ဩဖို့ကောင်းနေတဲ့လူတွေဟာလည်းငါတို့တမန်လူတွေပဲဘဝဟာအချက်ချင်းရိုးလေးတစ်ပုဒ်ပါပဲ